ဘယ်လိုပြောရမလဲမိမိရဲ့ဝတ်တရားအခုပေါ့နော်နောင်ဘဝမကူဘူးလေတဲ့ဆိုတာတိတ်မှန်တယ်ပေါ့နော်ရှူတန်ဘောလိုက်ရင်အများတန်းပေါ့နော်တွေးမိတယ်ဘာလို့လဲဆိုတော့အမတော်ကအမအမေကငငယ်အမအသက်ငငယ်နဲ့မိမိလောက်ခဲ့တာဆိုတော့သူအသက်အဲ့ဒီဆယ်ကျော်သက်တရားမိမိကနောက်ကနေအမကိုဝိုင်းပြီးတော့ပါရမီဖြည့်ပေးတာမိခင်တရားပဲအုပ်ထင်းမှုနေနဲ့ရောနောက်ပြီးတော့အမလိုအပ်တဲ့အရာမှန်သမျှပေါ့နော်အဝယ်စားဆိုမိမိစီစဉ်နေအဲ့လိုမျိုးပေါ့နော်ဆက်တဲ့ရေးစီကိုသူကိုယ်တိုင်သွားအရရဲအစဆုံးနေပေါ့နော်အကုန်လုံးသူ့ဘက်ကိုပြစ်တင်လို့မရတယ်လို့မဘက်ကိုလည်းပြစ်တင်လို့မရဘူးဒါတွေကအကြောင်းကျိုးတွေတိုက်ဆိုင်ပြီးတော့ဖြစ်သွားတယ်ဖြစ်သွားပြီးတော့လည်းဒါတွေကိုငငယ်တော့တော့ပေါ့နော်ဘာဖြစ်လို့ဒီလိုမျိုးငါကြာမှာဒီလိုလာဖြစ်တာလဲဆိုတော့ယူချုံမရတယ်ကတော့အရန်ရှိရပေါ့ငယ်တဲ့အရွယ်ကိုဒေါသတွေလည်းအရန်ထွက်ခဲ့တာအဲ့လိုမျိုးဖြစ်နိုင်ရင်ပေါ့နော်မမြင်ချင်ဘူးတပ်ပစ်ချင်တယ်ဆိုတော့အစိတ်ထီတောင်ဖြစ်တယ်ဒါပေမဲ့နောက်ပိုင်းလဲကြလဲကြရောတဖြည်းဖြည်းနဲ့ပေါ့နော်ဒါလူသဘာဝတရားပေါ့နော်ဒါဖြစ်ချိန်တိုင်းဖြစ်တယ်ပြစ်ချိန်တိုင်းပြတ်တယ်ဒါဒီအကြောင်းအရာတွေအားလုံးကဘယ်သူမှပြုမမိမှုပဲအော်ငါလုပ်ခဲ့တာပဲနော်ဘယ်သူမှအတင်းပေးစားခဲ့တာမဟုတ်ဘူးအမေဆိုရင်သဘောမတူလို့ပေါ့နော်အမေဆိုရင်အဲ့မှာဆေးရုံတွေပါရရောက်သိရမလားစိတ်ဆင်းရဲခဲ့ရတာပေါ့နော်အမကမိဘတွေကိုအဲ့လိုမျိုးစိတ်ဆင်းရအောင်လုပ်တာဆိုတော့အဲ့တခုပဲရှိရပါဘော။ဟုတ်ကဲ့ဒီနေ့ကဟိုပါတော့ကာဗီရဲ့ကာဗီအကြောင်းလေးတွေပေါ့မျိုးသမီးတွေအကုန်လုံးကလှချင်ကြတယ်။နောက်မြမဝတ်စားဝတ်တဲ့ခါကျရင်ခါသေးရင်ချီပြီးတော့ပေါ့နော်။အဲ့လိုမျိုးလှချင်ကြတယ်ဆိုရင်မဆာလေးရဲ့လက်တွေ့ပေါ့နော်ဒီကာဗီလေးအကြောင်းဒါလို့ပြောရမလဲ promotion လေးလည်းရှိရဲဆိုတဲ့အကြောင်းပေါ့နော်တင်ပြရင်းနဲ့အဲ့ဒါlife flow mode အတွက်ရောက်နေရပါရှင်။ဟုတ်ကဲ့။ဟုတ်တယ်။ဘာပဲဖြစ်ပေါ့နော်ဟိုကျန်တဲ့24နာရီလုံးပေါ့နော်ဝတ်ရမယ်လို့ပြောတာမဟုတ်ပါဘူး။ဒီနေ့ကို7နာရီဝတ်ပေးရုံနဲ့ပေါ့နော်။ကာဗီရဲ့အကျိုးကတဖြည်းဖြည်းနဲ့သူကခါကိုသေးသွားတာပေါ့။ခါသေးပြီးတော့အဲ့လိုမျိုးပေါ့နော်။ခါမှာရှိတဲ့အစီတွေရောဘာတွေရောပြန်မတက်လာတော့ဘူးပေါ့လေ။မြမမျိုးသမီးတွေဆိုတော့တော်တော်များတော့ကျွန်တော်တို့မြမဝတ်စုံဝတ်ရတာပေါ့။ဝတ်တဲ့ခါကျရင်ဒီကာဗီလေးကအထက်ထဲမှာဝတ်ထားလိုက်တဲ့ဆိုရင်ဘိုက်ကလေးလဲချက်ခါလေးလဲသေးပေါ့နော်အဲရင်လေးလဲချီသွားတာပေါ့နော်အဲ့ဒီအတွက်ဒါမဆာလေးရဲ့ကိုတွေ့ပါပဲအခုမဆာလေးကာဗီဝတ်နေရတော့တလားလောက်ရှိပါပြီပေါ့နော်အာမဆာလေးကဟိုအစီပေါ့နော် live session လဲလုပ်ထားတဲ့ခါကျတော့အာဒါတိတိချာချာလေးဝတ်ရတာပေါ့နော်ဝတ်တဲ့အတွက်အခုဆိုရင်တော့ဒါတိတိတသာပါပဲခါလေးသေးသွားတာတော့ပေါ့နော်လက်တွေ့ပဲဘိုက်ကလေးလဲချက်တယ်ပေါ့နော်အဲ့ဒါကြောင့်မလို့အားလုံးကိုမျှဝေခြင်းလို့ပေါ့နော်ဒါဒီနေ့ live လေးကိုတွေ့မှာပဲဖြစ်ပါတယ်ရှင်ငငယ်တော့အလှတွေကတော့ပြန်မရနိုင်ဘူးပေါ့နော်ဒါကြောင့်မလို့ဟိုအရင်တော့ဆိုရင်လူကြီးတွေပြောတယ်ငယ်ကုံကိုလိုက်လို့မမီဘူးဆိုတာလေငယ်ကုံကိုတော့ဘယ်လိုက်လို့မမီမှာလဲအခုဆိုရင်မဆိုရင်အသက်40ကျော်လာတဲ့အတွက်လေအဲ့လိုမျိုးပေါ့နော်လူကထိုင်နေနဲ့အလိုလိုလေဘာမှတိတ်မစားလဲဝါနေရလေတွင်းတောင်ဝါနေရလေဝါနေတဲ့အချိန်မှာပေါ့အရန်ကိုဂယူးဆိုင်မှာမတို့ဟိုတော်တော်လေးပေါ့နော်ထိမ့်သိမ့်ရတာပေါ့ငငယ်ငယ်တော့တော့ထိမ့်သိမ့်စရာမလိုဘူးအမအစတွေကတေးတေးလေးခါးလေးမှလက်မ20ပဲရှိရအဲ့လိုမျိုးပေါင်ချင်းဆိုရင်လည်းအဲ့လိုမျိုးပေါ့နော်100တို့101တို့102တို့လောက်ပဲရှိရဆိုတော့အဲ့ဒီအချိန်တော့နည်းနည်းပေါ့နော်လူဟိုပေါ့နော်နည်းနည်းလူကောင်ကြီးအောင်လုပ်ကောင်စားနေရတဲ့အချိန်ပေါ့ဘာလို့လဲဆိုတော့အမ15နှစ်နဲ့မင်းမီးလောက်တာဆိုတော့လေအရန်ငယ်သေးတဲ့အချိန်မှာလောက်တာဆိုတော့တော့တော်တော်နဲ့မတက်ဘူးနောက်အသက်20ကျော်တော့လေအမခန္ဓာကိုယ်အမဆက်ပြီးတော့ထိန်းထားတာပေါ့နော်ထိန်းထားတဲ့အတွက်မတက်ဘူးတတတို့မိမိတို့မွေးပြီးတဲ့အချိန်မှာလဲအဲ့လိုပဲထိန်းနိုင်ခဲ့တယ်ပေါ့နော်အဲ့ဒီချိန်တော့သူတို့မွေးပြီးတဲ့အချိန်က20ကျော်ပဲရှိသေးတဲ့အတွက်အဲ့ဒါလေဟိုပြိသက်တီချားထဲမှာမခင်စာရေးကြောအရန်ဝါလိုက်တာဆိုရယ်ပုံပြက်ပန်းပြက်ဟာကိုတခါမှမတွေ့ခဲ့ဘူးပေါ့နော်အတွေ့လည်းမခံဘူးလေကိုရီးယားနည်းနည်းဝါတာနဲ့ဝေးချပြီးမှပြိသက်ရှည်ထွက်တာပေါ့နော်ဒါပေမဲ့အခုအသက်ကြီးလာတဲ့ခါမှာဘယ်လိုဖြစ်လဲဆိုတော့အဓိကကြတာတော့ဒီနှစ်ပိုင်းပေါ့ဒီနှစ်ပိုင်း2023မှာတော့အမတော်တော်လေးဝလာတယ်လို့ခေါ်ရမှာပေါ့နော်အဲ့တော့ကိုကိုကိုယုံကြည်မှုတွေမရှိတော့ဘူးယုံကြည်မှုတွေအားလုံးပြောင်းနေတယ်အဲ့ဒီအတွက်ပေါ့နော်ဟိုဘယ်လိုပြောရမလဲdiet plan တို့ဘာလို့လဲပေါ့နော်ဝင်စရာရှိရကိုဝင်မယ်ဒါပေမဲ့အမကိုမှားတမအချားမရှိဆိုတော့စီးရီးယားမပြီးသေးဘူးမပြီးသေးတော့အဲ့ဒီကားမှာတော့နည်းနည်းအမတမင်္ဂလာကို wait တင်ထားတာသားသမီး9ယောက်ရဲ့အမေဆိုတော့လေတော်ကြနေအထက်ထဲမှာမိရတိတိလေးဆိုရင်အဆင်မပြေဘူး character နဲ့မညီပါဆိုတဲ့အတွက်ပေါ့နော်အမအခုချိန်မှာနည်းနည်းလွတ်ထားတာပေါ့လေဒါပေမဲ့အဲ့ဒီမှားတမကလည်းအခုဒီဇင်ဘာဆိုရင်တော့ပြီးပြီပေါ့ဒီဇင်ဘာပြီးရင်တော့ဒီဇင်ဘာမှာလည်းအဲ့လိုမျိုးပေါ့ Christmas to New Year တို့နောက်တတမွေးနေလည်းရှိတော့အဲ့တော့အဲ့မှာစားစရာတွေရှိသေးတဲ့ခါကျတော့ဒီဇင်ဘာမှာမချသေးဘူးအဲ့တော့2024 January ဆိုတော့ねအမပြန်ပြီးဝေးချပြီအခုလဲစားချနေပါပြီဘာလို့လဲဆိုတော့အခုအာ
the clinic ဒီနို့ ဘัว ကနေ ပြီးတော့ အမ live session လုပ်ထားတာ ပေါ့ เนาะ အဲ့ အဲ့ဒါ ကတော့ သူတို့ နဲ့ သူတို့ ကနေ ပြီးတော့ အမကို sponsor ပေး ပြီးတော့ လုပ်ထားတာ ဖြစ်တဲ့ အတွက် ပေါ့ เนาะ တလား တောင် မပြည့် သေးဘူး ဒါကြောင့် မလို့ အခု ချိန် မှာ တော့ နည်းနည်း ဖော် နေရ လဲ ပါ တယ် ပေါ့ เนาะ weight က လုံး လုံး ရရ မ ကျ သေးဘူး ပေါ့ ဟုတ် ကဲ့ ဟုတ် ချာ လွယ်လား ခက် တက် ခက် တက် weight တက် တာ တ ထိုင် နေ ကို 4-5 ပေါင် တက် အောင် စား လို့ ရ တယ် မ တော့ ဘာ လို့ လဲ ဆို အစား လေး ကြိုက် တော့ လी အဲ့မဲ့ weight ချ တာ ကြတော့ တစ် ပေါင် 2 ပေါင် ကျ ဖို့ ရန် ကို ခက် ပါ တယ် ဟုတ် ငယ် တော့ မဝ ခဲ့ တာ ဘယ်လို မသိ အောင် ချောက် ခဲ့ မှာ ဟော မဟုတ် ငယ် ငယ် တော့ ဝါ ကို မဝ တာ အမ ငယ် ငယ် တော့ ပိန် တာ ပိန် တဲ့ ခါ ကျတော့ အမ ချ ဆရာ ကို ဘာ မှ ကို မ လို တာ ဘယ် လို တဲ့ အတွက် ငယ် ငယ် တော့ ဘလောက် ပဲ စား ခဲ့ ပေါ့ နော် weight က ချက် ချင်း တက် လာ တယ် ဆို တာ ဘယ်တော့ မှ မ ရှိ ခဲ့ ဘူး ပေါ့ ဟုတ် ဟုတ် 20 ကျော် နဲ့ လी စိတ် ချမ်းသာ ပါ တယ် ဘာလို့ လဲ ဆို တော့ တာ ရော တမီ ရော လူမျိုး တာ ဆို လဲ သူ ဟာ လေး နဲ့ သူ ပေါ့ နော် တစ်ဖက် တစ် လမ်း ကနေ ဝင် ဝင် လေး ရ နေ ပြီ တမီ လေး ရ လဲ အခု ဆို ရင် တက် သူ တက် နေ ပြီ ဆို တော့ ဘာ ဖြစ် ဖြစ် တော့ ဟို ငယ် ငယ် လေး တွေ ကို ထိန်း ခဲ့ ထိန်း ချောင်း လာ ရ တာ နဲ့ အခု ဆို ရင် တော့ အများ ကြီး လက် လွတ် သွား ပြီ ပေါ့ လी အဲ့ အတွက် စိတ် ချမ်းသာ ပါ တယ် ဟုတ် အဲ့တော့ ဟို ဘယ်လို ပြော ရမ လဲ သူတို့ ငငယ်လေးရနေပြီတော့ပေါ့နော်ပုံမွေးတလုံးမွေးတယ်နောက်ပြီးတော့ကလေးနှစ်ယောက်လုံးကငငယ်တော့အရန်ချူကြတယ်အမကပေါ့နော်ကလေးထိန်းလက်ရှိရယ်ငငယ်တော့ဆိုရင်သူတို့လာသားရွယ်လင်းတော့ဆိုတော့ nest မနဲ့ပေါ့နော် nest ပါထားတယ်nest ထားတယ်ဆိုပြီးတော့ကိုကနေပြီးတော့ဟာနိုးတိုက်တာတခုတည်းအတွက်ပေါ့နော်ဟိုဘယ်လိုပြောရမလဲအတဝင်ယူထားတာမဟုတ်ဘူးကိုကပါတကယ်ကိုတခန်းထဲမှာအတူတူနေပြီးတော့ပို့ပြီးရင်ပြီပေါ့နော်ကလေးတွေကိုစောင့်ရှောက်ခဲ့တယ်ဒါပေမဲ့ကလေးကအရန်ချူကြတယ်သသားဆိုပိုဆိုးတယ်ပေါ့နော်သူအဲ့တော့အရန်ခယူစိုက်ခဲ့ရတယ်ပုံမွေးတို့အဲ့ဒီတော့ကလည်းငယ်တဲ့အချိန်တော့ငယ်တဲ့လျှောက်ပေါ့နော်အခုလည်းအရွယ်ရောက်လာတော့လက်လွတ်ရမလားဆိုတော့လေစိတ်တွေအကုန်လုံးကမချပြန်ဘူးစိတ်ပူစရာတွေကအများကြီးယောက်ျားလေးလည်းယောက်ျားလေးလျှောက်မိန်းကလေးလည်းမိန်းကလေးလျှောက်မိဘဆိုတော့ပူရတာပေါ့လေအဲ့ဒီအတွက်ဒါကြီးတယ်ငယ်တယ်မရှိပါဘူးကိုယ်မွေးထားတဲ့ကိုယ့်ရဲ့သားသမီးတွေဆိုတော့လေဒါတသက်လုံးပေါ့နော်အမေမေဆိုအများတန်းပြောတယ်အိမ်တော်ရဲ့သားတွေကြာရင်လည်းအိမ်တော်ကြီးတွေမှအဆင်ပြေပါမလားအဲနောက်ကြီးတွေရတဲ့ခါကြာရင်လည်းကြီးတွေမှပေါ့နော်ဟိုအဆင်ပြေပြေနဲ့ထိန်းနိုင်ပါမလားအဲ့အရာတွေကအစပေါ့နော်ဒီပူမီးတွေကတော့ဒါတသက်လုံးသွားမဲ့ပူမီးတွေပါပဲဟုတ်ဟုတ်တယ်ဟုတ်တယ်ကလေးညောင်ကိုအချိန်ပေးတာရယ်နောက်အမအဲ့ဒီအချိန်မှာအင်တောင်ကြီးပေါ့နော်အဓိကတော့အင်တောင်ကြီးပေါ့အမ28လောက်ပါအင်တောင်စပြီးတော့အင်တောင်နဲ့ကွဲတာကိုကွဲတဲ့ခါကျတော့စိတ်တွေအကုန်လုံးကလည်းအဲ့ဒီအချိန်မှာငယ်လဲငယ်တယ်28လောက်နဲ့ကွဲတာဆိုတော့အဲ့တော့စောက်တီးရမရဖြစ်နေတာတခြားနောက်ပြီးတော့ကလေးတွေကိုပေါ့နော်ဟိုအဖေလည်းမရှိအမေလည်းအနားမှာအနီးကပ်မရှိဆိုတော့ဟာကြီးကိုပေါ့နော်မဖြစ်စေချင်တာတခြားနဲ့ပေါ့နော်အဲ့ဒါအမအနီးကပ်ပေါ့နော်တကလေးတွေနားမှာပဲအဖေဆိုလည်းဟုတ်တယ်အမေဆိုလည်းဟုတ်တယ်ပေါ့နော်အဲ့လိုမျိုးပုံစံနဲ့ပြုစုဆောင်ရှောက်ခဲ့ရပါတယ်ရှင်အဲ့ဒါကြောင့်မလို့အမဒီနုပညာအလုပ်ကနေပြီးတော့ခုနှစ်နှစ်လောက်ဟုတ်ကဲ့နားယူခဲ့ပါတယ်ဝင်နေတာပေါ့ဘာလို့လဲသိလားဝါသနာပါလို့လဲလုတ်ခဲ့တာလीဒီလုတ်ကလည်းဝါသနာမပါရင်မရဘူးเนาะနောက်အမားတို့ငငယ်တော့อ่ะဆိုရင်အမားတို့ခစ်တော့อ่ะဆိုရင်ပူကြိုးစားတယ်နှစ်ဆကြိုးစားရတာပေါ့เนาะဘာဖြစ်လို့လဲဆိုတော့ဒီလိုတင်နန်းနေတို့ဘာဟိုမိတ်ကပ်တွေဟိုကင်မရာတွေအကုန်လုံးကအရဆဆရရအစဘာမှမရှိဘူးကိုကနေကိုကြိုးစားမှအဝတ်စားဆိုလဲကိုတိုင်းစီစဉ်တယ်အဲ့လိုမျိုးပေါ့နော်မိတ်ကပ်အာတစ်စ်တွေဆိုရင်လည်းအဲ့လိုအနေအချင်းပဲရှိရယ်မိတ်ကပ်တွေဆိုရင်လည်းကိုယ်လိမ့်တဲ့မိတ်ကပ်ကအစားကောင်းတဲ့ဟာတွေကိုသုံးခဲ့ရတာမဟုတ်ဘူးဘာလို့လဲဆိုတော့အဲ့ဒီခေတ်တုန်းကအဲ့လိုပဲပေါ်သေးလို့လေအဲ့တော့ skin care တောင်မှအမအသက်32နှစ်ကျော်မှစပေါ်တာအဲ Revlon Note L'Oreal တို့ပါလေအဲ့လိုမျိုးဆိုတော့ဘယ်လိုပြောရမလဲခေတ်ကြီးရကွာသွားတာပေါ့နော်ဟုတ်ခေတ်ကြီးရကွာသွားတဲ့အတွက်အဲ့တော့သူခင့်နေသူပေါ့လေဟုတ်အာဘဲစိတ်ကပို့ပြီးလွှမ်းမိုးနေလဲဆိုတော့အမကနည်းနည်းဘယ်လိုပြောရမလဲတော့သက်ဆိုင်မရှိဘူးအမနာရှိရကွာနောက်ပြီးတော့အမတခုခုလုံးမယ်ဆိုရင်မဖြစ်နိုင်တာမရှိဘူးပေါ့နော်ဖြစ်အောင်လုပ်မယ်ဆိုရဲစိတ်တည်အများအားရှိရအမမှာအဲ့တော့ဒီကလေးနှစ်ယောက်ကိုအစတော့တော့စဉ်းစားတာပေါ့နော်ကလေးတွေမျက်နှာချောင်းအဲ့လိုမျိုးပေါ့နော်တုံဟိုမှာဖြစ်ခဲ့ဘူးပေါ့နော်ခွင့်လောက်ခဲ့တာနောက်ပိုင်းလဲကြဘလို့မှတော့မရတဲ့အခါမှာအာဆုံးဖြတ်ချက်ကိုခိုင်ခိုင်မာမာချလိုက်တယ်မဖြစ်ဖြစ်အောင်ကလေးညောက်ကိုပြုစုပြောထောင်မယ်ဆိုပြီးတော့ရအောင်ပေါ့နော်ဟုတ်ကဲ့ပြုစုပြောထောင်ခဲ့တာပါရှင့်ဟုတ်ဟုတ်ကဲ့ခံနေရပါတယ်ဘာလို့လဲဆိုတော့တသားကသူ9နှစ်သားဆိုတော့အမတို့ဒီဖြစ်တာပြက်တာတွေအကုန်လုံးကလေးကကုန်မှတ်မိတယ်ပေါ့နော်မှတ်မိတဲ့အခါကျတော့သူကအမေကိုဘယ်လိုပြောရမလဲတနာတာလဲပါတာပေါ့သူတို့အပေါ်မှာကောင်းခဲ့တာသူတို့နားမှာအမြဲတမ်းရှိပေးတာ
အဖေဖြစ်ဖြစ်အမေဖြစ်ပါသားသမီးနားမှာပေါ့နော်အချိန်ကြာကြီးပေါ့နော်အဲ့လိုမျိုးအချိန်နေမပေးနိုင်ဘူးဆိုရင်တချို့ဆိုရင်ရှိကြပါတယ်တချို့ family တွေမှာစီးပွားရေးပဲပေါ့နော်ဦးစားပေးနေတဲ့ဟာတွေသားသမီးကိုကြတော့အဲ့လိုမျိုးပေါ့နော်ဒီအထင်းအကျောင်းနေနဲ့ထားတဲ့အပွားတွေအဲ့လိုမျိုးပေါ့နော်ထားပြီးတော့လှုပ်လှုပ်နေရတဲ့လူတွေဒါပေမဲ့ကြီးလာတဲ့အခါကျတော့အဲ့သားသမီးစီကနေပြီးတော့မိတာတွေအပြည့်အဝပြန်မရတဲ့အခါကျတော့သူတို့ကဟိုမတို့တွေ့ဘူးတယ်ပေါ့နော်မတို့အတီတွေတဲ့ရောအမျိုးတွေတဲ့ရောဘာလို့မချရလဲဘာလို့မရလဲအဲ့ဒီအချိန်မှာအမေရတောင်းတာတာတကယ်တမ်းကျတော့အမအတိထားတာတော့သားသမီးဆိုတာငယ်ရွယ်တဲ့အချိန်မှာတေးသေးချာချာလေး guideline လေးပေးနှွေးထွေးမှုလေးပေးမေတ္တာလေးပေးပြီးတော့အုပ်ချုပ်မှသာလျှင်ကြီးရင်ပြောလို့ဆိုလို့ရမယ်သူတို့စီကလည်းမေတ္တာထပ်ပြန်ရမယ်လို့ထင်တယ်အဲ့တော့ကျူဒီတိုင်းပေါ့နော်ကျွေးနိုင်ရုံမွေးနိုင်ရုံဟာအထင်းနေရှိတာပဲငါတို့ကတော့စီးပွားရေးမှစီးပွားရေးပဲလို့အဲအဲ့လိုမျိုးပေါ့နော်တချို့ဟိုဖြစ်တဲ့လူတွေကြတော့family ရဲ့နှွေးထွေးမှုတွေကိုမရတော့ဘူးပေါ့အဲ့အဲ့ခါကျရင်ဒါမိဘဘက်ကလည်းမှန်တယ်လို့သားသမီးဘက်ကလည်းမှန်တယ်ပေါ့အဲ့တော့အဲ့အချိန်မှာမိဘနဲ့သားသမီးတွေအကုန်လုံးကဒါပြဿနာတွေရှိလာနိုင်တာပေါ့ဟုတ်အခုအမကကြတော့စီးပွားရေးကတော့အမသူများတွေလောက်ရှိချင်မှရှိမယ်ဒါပေမဲ့အမကလေးတွေကိုအချိန်ပေးခဲ့တဲ့အတွက်အမရဲ့ကလေးတွေကအမရဲ့မေတ္တာကိုနားလဲတယ်အဲ့နားလဲတဲ့အတွက်အမတို့သားမိတွေချားမှာပေါ့နော်အဲ့လိုမျိုးပေါ့နော်မိသားစုပြဿနာဆိုတော့အသိမရှိဘူးရှင်ဟုတ်ရှိပါတယ်အဲ့ဒါကတော့အမြဲတမ်းပေါ့နော်ဒါကိုပြုစုပြောထောင်လို့ဒီရွယ်တွေရောက်လာတဲ့အခါမှာသူတို့တွေကိုကြည့်ပြီးဩသူတို့ချီးလာပြီပဲအသားတွေသမီးတွေဒီရွယ်တောင်ရောက်လာပြီဩသူတို့လေးတွေတိတက်လာပြီပဲပေါ့နော်ဆိုပြီးတော့ဒါကတော့မိဘဆိုတော့ပီတိပေါ့ဟုတ်28ရွယ်တော့ကလေးနေအောင်လေးမှဖြတ်တန်းရတယ်ဆိုတော့တော်တော်ခက်ခဲတယ်နော်ငယ်လေးငယ်တွေဟုတ်တယ်အရန်ခက်ခဲပါတယ်ဟုတ်အဲ့ဒီချိန်တော့ဆိုရင်အဲ့လိုမျိုးပေါ့အများကြီးပဲလေဖြတ်တန်းခဲ့ရတာပေါ့နော်ကားတွေမရှိလို့တိမ်းသွားလို့ကလေးတွေဆိုဖယ်ရီနဲ့ပို့ခဲ့ရတာတို့ကိုရီဆိုရင်တည်ရမလားတက္ကစီစီးပြီးတော့ဘာဖြစ်လဲစီးတယ်တည်ရမလားအဲ့ဒီချိန်တော့ဂယူးမဆိုင်ဘူးကွာတည်ရမလားလောကယူဒုံခဲအဲ့လိုမျိုးငါဖြစ်အောင်ရက်တည်မယ်ဆိုတဲ့ဟာနဲ့အများကြီးပါပဲကြုံတွေ့ခဲ့ရတာလေဘဝမှာဟုတ်မှပဲမှပဲဟိုဖြစ်တယ်ဒါပေမဲ့ဒီဒီပေါ့အမကဟိုပါพี่เนี่ยแหละกูฉิ่งทีเลยอม่ารู้แล้วหมองหมาฤดูบาเวโหบลูมาปองซี้ลุไม่อยากรู้ล่ะลั้นคว่แก่ไปแม้ดาริยะยันดูฤมาไม่ผุดตาเนาะอะร่อตู้เบกโกปิดตินลุไม่อยากดูอม่าเบกโกแล้วปิดตินลุไม่อยากดาริยะอาจารย์โจฤไต่ส่ายไปแล้วผิดตัวได้ผิดตัวไปแล้วแหละดาราโหงงๆน้องก็တော့ป้อเนาะบาผิดลุดีลุမျိုးงาจะมาดีลุลาผิดตาแล้วสรุปอยู่จုံไม่อยากฤก็တော့ยันชี่อ่ะป้อเงเรอยวยโหดอดาฤแล้วยันถั่วแค่ตาอะไรမျိုးผิดหน่ายเองป้อเนาะမမြင်ချင်အောင်တပ်ပစ်ချင်တယ်ဆိုတော့အစိတ်ထိတောင်ဖြစ်တယ်ဒါပေမဲ့နောက်ပိုင်းလဲကြလဲကြရောတဖြည်းဖြည်းနဲ့ပေါ့နော်ဒါလူသဘာဝတရားပေါ့နော်ဒါဖြစ်ချိန်တိုင်းဖြစ်တယ်ပြစ်ချိန်တိုင်းပြက်တယ်ဒါဒီအကြောင်းအရာတွေအားလုံးကဘယ်သူမှပြုမမိမှုပဲအော်ငါလုတ်ခဲ့တာပဲနော်ဘယ်သူမှအတင်းပေးစားခဲ့တာမဟုတ်ဘူးအမေဆိုရင်သဘောမတူလို့ပေါ့နော်အမေဆိုရင်အဲ့မှာဆေးရုံတွေဘာတွေရောက်သိရမလားစိတ်ဆင်းရဲခဲ့ရတာပေါ့နော်အမကမိဘတွေကိုအဲ့လိုမျိုးစိတ်ဆင်းရအောင်လုပ်တာဆိုတော့အဲ့တခုပဲရှိရပါဘော။ဟုတ်တယ်ဟိုပါပေါ့မိမိတို့အနေနဲ့လည်းအဲ့လိုမျိုးပေါ့လေယူချုံးမရတယ်ပေါ့။အားလုံးပါပဲ။ဟောမိဘတွေဆိုတော့ကိုယ်လည်းမိဘပဲ။ကိုသားသမီးဖြစ်ရင်လည်းကိုယ်လည်းအဲ့လိုပဲခံစားရမှာပဲ။အခုကိုယ်တိုင်မိဘဖြစ်လာတဲ့အချိန်ကြမှာဒီမြေတားစေတနာတွေပူနားလဲတာပေါ့နော်။ဟုတ်နားလဲတယ်။နောက်ပိုင်းလည်းအဲ့လိုပဲအမတို့အမမိဘတွေကိုပို့ပြီးတော့ပေါ့နော်။အဲ့ဒီလိုမျိုးအိမ်တောင်ကြီးအဲ့လိုဖြစ်ပြီးတဲ့နောက်ပိုင်းမှာပို့ပြီးတော့ဂယုစိုက်တယ်ပို့ပြီးတော့အတက်နိုင်ဆုံးပေါ့မေမေရောဖေဖေရောကိုနောက်ဆုံးအခုသူတို့နှစ်ယောက်လုံးမရှိတော့ဘူးမရှိတဲ့အချိန်ထိအမကဟောကိုပြီးရင်ပြီးပေါ့နော်ပြုစုခဲ့ရတယ်ပြုစုခဲ့ရတဲ့အတွက်အမအနေနဲ့ပေါ့နော်ဟောမိဘတွေကိုငါမကူလိုက်နိုင်လေခြင်းငါမပြုစုလိုက်နိုင်လေခြင်းငါဘာလေးတော့ဝယ်မကြွေးလိုက်ရလေခြင်းသိရမလားမစင်ခဲ့ရလေခြင်းဆိုတာအမစီမှာအခုနောက်တာဘာမှမရဘူးအမရာမဝင်မဝင်မယ်အမရာမဆိုင်မဆားမယ်အမကမိဘနှစ်ပါးနဲ့ကလေးတွေကိုရအောင်ဝယ်ကြွေးတယ်ရအောင်စင်တယ်သိရမလားအဲ့လိုမျိုးပေါ့နော်ဟိုမိမိဆိုလည်းအဲ့လိုပဲတောက်ရှောင်းမိမိကချမ်းမကြီးမကောင်းတော့သူကစေးနေပဲအသက်ဆက်နေရတာဆိုတော့မိမိဆိုရင်တလားတလားကိုသူမိမိစီဖို့ဆိုရင်လည်းအများကြီးပဲပေါ့နော်အဲ့တော့အမကမဖြစ်ဖြစ်အောင်ပေါ့နော်ဟုတ်စူးစမ်းပြီးတော့ပေါ့နော်ဒါအဲ့တော့အဲ့ဒီအတွက်အမမှနောင်တဆိုတာဘာမှမရှိဘူးမိဘတွေနဲ့ပတ်သက်ပြီးတော့အမခြေနဲ့တယ်ပေါ့တချို့သားသမီးတွေရှိကြတယ်ရှိတော့ကတော့ဘာမှအနားမှမနေပဲနဲ့သိရမလားနောက်ကြမှာဆုံးသွားတဲ့အခါမှာအမလေးအမေရဲ့ပေါ့နော်စိတ်မကောင်းလိုက်တာဘာမှမဝယ်ကျူးလိုက်ရဘူးဘာညာအဲ့လိုမျိုးပေါ့နော်မရှိဘူးဒါပေမဲ့မိဘဆိုတော့ကိုကတော့
ကိုအကုန်လုံးတာဝန်ခြေလိုက်ပေမဲ့လည်းမိဘကိုတော့မှလို့ပြောရမလားအခုချိန်တည်းအများနဲ့လွမ်းနေရပဲတည်ရမလားအများနဲ့လဲဟိုပါဗောနော်တန်းတာနေပါဗောနော်ဘာလို့လဲဆိုတော့ဖေရောမေရောမရှိတဲ့အချိန်မှာအများကြီးပဲလေတယောက်တည်းဆိုတော့ကိုကတယောက်တည်းသမားဆိုတော့အဲ့ဒီကျန်တဲ့အချိန်တော့အားမငယ်ခဲ့ဘူးပါအခုလိုမျိုးမရှိတဲ့အချိန်ကြမှာဗောနော်တည်ရမလားအားငယ်တာတွေဝမ်းနေတာတွေအဲ့လိုမျိုးဗောနော်တန်းတာတာတွေအဲ့လိုဖြစ်လာတာအပ်ပါတယ်တသားအကုန်လုံး तू ကတုံးဆရာရှိမာတာမိမေသားကိုဘလောက်မုံမိုးပေးပါအောင်လို့တောင်းတာပေါ့နော်အဲသူ့ရဲ့အမှုပညာရှင်မှန်သမျှရတာနဲ့အမေလက်ထက်ပဲထက်တာနော်အဲ့ဒါလေးအဲ့ဒါလေးအခုဆိုးလေးတွေဖြစ်နေလို့မိမေလည်းဖြစ်နေတာပေါ့ဟုတ်ပါဟုတ်ပါသားနဲ့သမီးကအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးသူတို့ပရိသတ်တွေရဲ့အမြင်မှာပေါ့နော်ချစ်စရာလေးတွေပေါ့နော်အာချောတယ်လို့ပြောတော့လဲမိဘတယောက်နေနဲ့ဘာဖြစ်ပေါ့ပြောရတာပေါ့လေကုံဝေးထားတဲ့သားသမီးကိုเนาะပီတိဖြစ်ရတာပေါ့ဟုတ်အဲအဲ့လိုတော့မရှိပါဘူးဒါကိုရောကလည်းကိုကြိုက်တဲ့လူကိုကိုရွေးချယ်ခဲ့တာပဲเนาะကောင်းတယ်ဆိုရဲဆိုတာကံတရားတွေနဲ့လည်းစိုက်ပါတယ်အဲ့ဒီတွေ့သားသမီးတွေကိုဘယ်သူနဲ့ယူရမယ်ဘယ်သူပဲဝါနဲ့ယူရမယ်လို့အမအနေနဲ့ကန့်သက်ထားခြင်းမရှိပါဘူးသူတို့ချစ်တဲ့လူသူတို့အာအင်းနောက်တစ်ခုကိုပြုတ်နိုင်တဲ့အချိန်ကြရင်သူတို့ရှာကျွေးရမှာပါဒါကြောင့်မလို့ကိုရှာကျွေးနိုင်တဲ့အချိန်ကြမှာကိုရဲ့စိတ်တိုင်းကြသူရွေးချယ်ပါလို့ပြောထားပါတယ်။အမအနေနဲ့တော့ဘယ်သူနဲ့ယူရမယ်လို့ပြောပါအောင်ရှင်။ဟုတ်။အာဘယ်လိုပြောရမလဲ။ပီတိဖြစ်ရပါတယ်။ပီတိဖြစ်ရတယ်လို့စိတ်လဲပူပူရတာပေါ့။ဘယ်လိုပြောရမလဲ။မိမိရဲ့ဝတ်တရားအခုပေါ့နော်။နောင်ဘဝမကူဘူးလေတဲ့ဆိုတာတိတ်မှန်တယ်ပေါ့နော်။ရှူတန်ဘောလိုက်ရင်အများတန်းပေါ့နော်တွေးမိတယ်။ဘာလို့လဲဆိုတော့အမတော်ကအမအမေကငငယ်အမအသက်ငငယ်နဲ့မင်းမီးလုပ်ခဲ့တာဆိုတော့သူအသက်အဲ့ဒီစေကျော်သက်တရားမိမိကနောက်ပါနေအမကိုဝိုင်းပြီးတော့ပါရမီဖြည့်ပေးတာမိခင်တရားပဲအုပ်ထင်းမှုနေနေရောနောက်ပြီးတော့အမလိုအပ်တဲ့အရာမှန်သမျှပေါ့နော်အဝတ်စားဆိုရင်မိမိစီစဉ်နေအဲ့လိုမျိုးပေါ့နော်ဆက်တယ်ရေးစီကိုသူကိုယ်တိုင်သွားအရာရဲအစဆုံးနေပေါ့နော်အကုန်လုံးလောက်လောက်ခဲ့ရတာပေါ့အခုလည်းအဲ့လိုတားချတော့လဲဘလို့ဖြစ်လဲဆိုတော့အမပေါ့အမတာဝန်ဖြစ်သွားတာပေါ့အမရှူတင်ရှိရနေဆိုတော့တော်တော်နောက်ကိုမလိုက်ဖြစ်ဘူးပေါ့နော်သူနောက်ကိုလိုက်တဲ့လူတွေရှိရဲ့အော်ဒါပေမဲ့အမရှူတင်မရှိတဲ့အခါကျရင်တတကလည်းလိုက်စေချင်တဲ့အခါကျတော့အများနဲ့ရှူတင်ကိုလိုက်ရတယ်။လိုက်ရတဲ့အခါကျရင်ကိုကအမီဆိုတော့အမီမတော်တော့အကုန်လုံးလိုက်လို့ရအောင်။အဲ့တော့အယမ်းပင်ပန်းနေ။ဘာလို့လဲဆိုတော့ကိုယ်တိုင်အလုံးလုံးနေတဲ့အချိန်မှာကိုယ်တိုင်အလုံးလုံးတဲ့လူတွေကမသိဘူး။ဒါပေမဲ့ဘေးနားကနောက်ကနေပြီးတော့ငုတ်တုတ်ကြီးထိုင်နေလိုက်လမ်းနေထားလျှောက်လိုက်ဟိုကလှုပ်လိုက်ဒီကလှုပ်လိုက်အဲ့ဟာအယမ်းပင်ပန်းနေလေအမအတွက်တော့လေ။ဆိုတော့ဒါပေမဲ့လည်းကိုသားဆိုတော့လည်းနော်။ဟုတ်ကဲ့လှုပ်ပေးရတာပေါ့။ကဲပါရှင်မဆာလေးတို့မိသားစုသုံးအောင်လို့ချစ်ခင်ပေးကြတယ်ပရိသတ်တူချင်းတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ပါတယ်လို့ဟုတ်ဆက်ပြီးတော့ချစ်ပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ကျေးဇူးပါဟုတ်